ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ငှက်မာလေးတွန်းတွန်းကတော့အရင်ကစူးစမ်းတဲ့ငှက်မာလေးဖြစ်ကသူဟာသီးပင်တွေစိုက်ပျိုးရတာကိုရမ်းကြိုက်ပါတယ်ဒါကြောင့်သူဟာရာသီအလိုက်သီးနှံလေးတွေစိုက်ပျိုးတက်ပြီးတရမတော့သူဟာသူ့ရဲ့အိမ်ကြီးချင်းခိုးလေးမောင်းသားကိုပြောလိုက်ပါတယ်။အကိုကြီးဒီနေ့ဈေးသွားမလို့ဆို။အေးဟုတ်တယ်ငါဒီနေ့ဈေးသွားမလို့ငါမိမငါ့ကိုဝယ်ခိုင်းထားတာတွေရှိလို့လေဝယ်ခိုင်းနေတာကြာပြီကိုဒီနေ့မှသွားရမှာ။ဟိုဒါဆိုကျမစီကပတ်စံလေးတွေယူသွားပြီးတော့ကျက်သွုံမျိုးစီလေးဝယ်လာပေးပါလားရှင်။အော်နေဒီတစ်ခါကျက်သွုံကြီးစိုက်မလို့လားနေမှာတော့ငါဝယ်လာပေးပါမယ်။တငယ်ချင်းတို့ရေဒီဗီဒီယိုလေးကိုကြည့်ပြီးကြားနှစ်သက်ကြတယ်ဆိုရင်တော့ဒီတိုင်းကြည့်ပြီးကြုံမသွားကြပဲ like နဲ့ share လေးတွေလုပ်ပေးကြပါဦးနော်ဒီတိုင်းအားလုံးအတွက်စိတ်ဝင်စားစရာဗီဒီယိုလေးတွေကိုတင်ဆက်ပေးနေတာဖြစ်တာကြောင့် like တွေနှိမ့်နေရင်ငှက်ကလေးအရန်ကိုဝယ်နေရပါတယ်ဒါကြောင့်ဒီဗီဒီယိုလေးတွေကို like တွေပေးပြီးတော့အများကြီးလေးစောင့်မျှော်ပေးကြပါနော်ဒီလိုပြောကောင်ခိုးလေးမောင်းသားလေးဈေးကိုသွားဖို့ထွက်လာခဲ့တာကြောင့်ငှက်မလေးတုံတုံလေးသူ့ရဲ့စိုက်ခင်းလေးကိုလာခဲ့ပါတယ်ဟမ်ငါစိုက်ခင်းထဲမှာပေါင်းမိနေများနေတာပဲငါဒါရီကိုအရင်တန်ရှင်းရေးလုပ်ရမယ်။ဒါမှငါရဲ့ကျစ်တူနေကိုကောင်းကောင်းစိုက်လို့ရမှာ။အနောက်ကစိုက်ခင်းမှာတော့ကြီးကဲမောင်ဝင်းလေးကွက်လေးရှိပါတယ်။ကြီးကဲမောင်ဝင်းရဲ့မိမလှလှကတော့အမေလူလူတွန်းတွန်းကိုမနာလို့ဖြစ်နေသူပါ။တိရမတော့ကိုဝင်းရေဒီတစ်ခါတွန်းတွန်းဘာရီစိုက်ပြိုးမှလည်းအမြန်သွားစုံစမ်းစမ်း။အာသူ့အိမ်ကိုကိုယ်တိုင်သွားမိပေးရမှာလားဟာ။သူစိုက်တော့ကြည့်လိုက်ပေါ့။ဟာရှင်ရလေဒီတစ်ခါကျမတို့သူစိုက်တာကိုလိုက်စိုက်မလို့လေ။ရှင်လက်သိတဲ့အတိုင်းပဲကျမတို့ဘာဆိုင်ဆိုင်အဆင်ပြေတာဘာမှမရှိပဲနဲ့သူကြတော့စိုက်ပျိုးသမျှအားလုံးဟာအောင်မြင်နေတာလေဒါမဲ့ငါတို့ကသူ့လိုလိုက်ဆိုင်ရင်ဘာရမှာမဟုတ်လို့လေသူ့လိုလိုက်ဆိုင်ရင်အကျိုးမြတ်တွေအများကြီးပဲရှင်ကျမတို့အသီးနှံတွေမအောင်မြင်လဲသူ့ဟာတွေကိုညဘက်သွားခိုးပြီးတော့ကျမတို့လယ်ထဲမှာထားလိုက်ရင်ဘယ်သူမှတန်တဲ့ရမဝင်တော့ဘူးလေဟာမင်းကတော်တော်အကျဉ်ကောင်းတာပဲဒါဆိုငါတို့တို့အဆင်ပြေစရာတွေပဲရှိတော့မှာပေါ့အဲ့ဒါကြောင့်ပြောနေတာပေါ့ရှင်အမြန်သွားကြည့်လိုက်စမ်းပါသူဒီတစ်ခေါက်ဘာရီများစိုက်မလို့လုံနေတာလဲဆိုတာသူမိမပြောလိုက်တာကြောင့်မောင်ဝင်းလေးတွန်းတွန်းတို့အိမ်ကိုသွားလိုက်ပြီးစိုက်ပျိုးရေးအကြောင်းတွေကိုပြောလိုက်ပါတယ်ဟေးတွန်းတွန်းကြီးနေဒီတစ်ခါရောဘာရီများစိုက်မယ်စေကူးလေဩကျမကတော့ဒီတစ်ခေါက်ကျစ်တုံနေစိုက်ဖို့လုံနေတာဒါနဲ့အကူတို့ကရောဘာစိုက်ကြမှာလဲဟာငါတို့လေဒီတစ်ခါကျစ်တုံစိုက်ဖို့လုံထားတာဒါကြောင့်နင်လည်းဘာစိုက်မလဲသိချင်လို့မေးလိုက်တာကဲဒါဆိုငါသွားလိုက်ဦးမယ်နော်ဒီလိုပြောပြီးမောင်ဝင်းလေးအင်ကိုပြန်လာခဲ့ကသူ့မိမကိုတန်းတုံကဒီတစ်ခါကျက်သွန်တွေစိုက်မှာဖြစ်တဲ့အကြောင်းကိုပြောပြလိုက်ပါတယ်။ဒါဆိုလဲသွားလေရှင်အမြန်ဈေးကိုသွားပြီးတော့ကျက်သွန်မျိုးစီတွေဝယ်လာခဲ့လိုက်။ဒါနဲ့ကြီးကဲမောင်ဝင်းလေးဈေးကိုသွားဖို့ထွက်လာခဲ့ပါတယ်။နောက်နေ့မနက်မှာတော့သူတို့လည်းမျိုးစီတွေကိုဆန့်ခင်းနေမှချဖို့လုပ်နေတော့မှာပဲသူတို့နောက်ကိုငှက်မလေးတန်းတုံဟာရောက်လာပါတယ်။ဟဲ့အမနဲ့အကိုဒါဘာလုပ်နေကြတာလဲ။မမြင်ဘူးလားကိုစိုက်ခင်းမကိုအသီးနဲ့စိုက်ပြိုးဖို့လုပ်နေတာကိုဘာလုပ်နေကြတာလဲဆိုတော့ငါတို့ကနေ့ကိုဘလို့ပြောရမှာတော့ဟိုကျမပြောတာအဲ့လိုအဓိပ္ပာယ်မျိုးမဟုတ်ပါဘူးအရင်ဆုံးလေထဲကပေါင်းမိနေကိုရှင်းကြပါအောင်မဟုတ်လို့ကတော့ကျစ်သူမင်းနေအပင်ပေါက်လာတာနဲ့တေကုန်လိမ့်မယ်ဒီလိုပြောကတွန်းတုံလေးသူ့ရဲ့စိုက်ခင်းကိုသူပြန်လာခဲ့ပါတယ်ဒါကြောင့်မောင်ဝင်းနဲ့လှလာတို့လည်းတွေးနေကြပါတယ်လှလာကြီးငါတို့လည်းတခါမှစိုက်ခင်းကိုတန်ရှင်းရေးမလုပ်ဘူးဆိုတော့သူပြောသလိုပဲလုပ်လိုက်ရအောင်ဒါပေမဲ့ကျမတယောက်တည်းဘယ်လိုလုပ်လို့နိုင်မှာလဲ။ကဲမြေမြေလေးနှစ်ယောက်တူတူလုပ်လိုက်ကြရအောင်။ဒီလိုနဲ့သူတို့လည်းအမြန်ပေါင်းမင်တွေကိုရှင်းလိုက်ကြပြီးတွန်းတုံကလည်းသူ့ရဲ့စိုက်ခင်းမှမျိုးစီရီချကပြန်သွားပါတော့တယ်။တော်ပြီရှင်ကျမတော့ထပ်ပြီးမလုပ်နိုင်တော့ဘူး။အရန်ကိုပင်ပန်းနေပြီ။ငါလည်းပင်ပန်းနေပြီလှလာကြီး။ငါလည်းခဏလောက်နားလိုက်အောင်မယ်ဟာ။ဟိုတယောက်ကတယောက်တည်းဘယ်လိုများလုပ်နိုင်တာလဲ။ကျမတော့စိုက်ခင်းတန်ရှင်းရေးလုပ်တာတော့မလုပ်နိုင်ဘူး။သူကအရန်ကြိုးစားတယ်ငှက်မာလေးလေ။ဆိုင်ခင်းနေရအပင်တွေကိုလည်းသူ့ရဲ့သားသမီးလိုပဲချစ်တာဘယ်အချိန်ရေလို့လဲရေလောင်းပေးရမလဲဆိုတာလေသူကောင်းကောင်းသိတယ်တွန်းတွန်းကတော့သူ့အပင်တွေရေလောင်းဖို့ရေလိုလာပြီးဆိုရင်တွန်းနာကမြစ်ထီသွားကရေတွေကိုခတ်ပြီးတော့လောင်းပေးပါတယ်ဒါပေမဲ့ကြီးကဲမောင်ဝင်းတို့လည်းမများကတော့အပြင်းကြီးတာကြောင့်သူတို့ဆိုင်ခင်းတွေကိုရေလည်းမလောင်းပေးပါဘူးဒီလိုနဲ့ရဲအတော်ကြာသွားပြီးတဲ့နောက်မှာတော့ကိုဝင်းရေတီးနဲ့နေခိုးရမယ့်နေ့ကိုရောက်ပြီးဟာ ਉਹ တွန်းတွန်းဆိုင်ခင်းထဲမှာတော့ကြက်သွင်နေဝေဝေဆဆတီးနေလိုက်တာများကျမတို့စိုက်ခင်းကြီးကိုတော့ကြည့်ပါအောင်။အေးကွာငါတို့လည်းဒီလောက်စူးစမ်းစိုက်တာပဲကိုအပင်တွေကနိုဘိုဝေတဲ့ကမျိုးစင်မကောင်းတာကြောင့်ဖြစ်မယ်။ဒီလိုမျိုးသူတို့ကသူတို့အပြင်းကြီးတာကိုတော့ထင်မပြောဘဲအပင်တွေကသာအပြစ်တင်နေပါတယ်။
ပြီးတော့တန်းတုံဟာသူ့နိုင်တဲ့လောက်ကြက်တုံတွေကိုတူပြီးစီမောင်းသွားရောက်ကြပါတော့ကြီးကမောင်းဝင်းတို့လင်းမရကအမြင်တုံတုံဆိုင်ခင်းကိုသွားပြီးကြက်တုံတွေကိုတူးယူလိုက်ကြပါတယ်ပြီးတော့အကုန်လုံးကိုစီမောင်းသွားရောက်လိုက်ကြပါတယ်တတောင်းနှစ်တောင်းသုံးတောင်းလေးတောင်းငါးတောင်ကြည့်ပါဦးရှင်တုံတုံကြက်တုံတွေကိုသွားရောက်ခဲ့တာငါးတောင်တော့ရတယ်တော့ဒီလိုနဲ့သူတို့ဟာနေတိုင်းလိုလိုတုံတုံအလင်းမှာကြက်တ
lì đồ nô yì. Mà huynh nô chết tổng huynh nì con gong mà bao đào. Ngà rù á lông tì nì ra bè gù. Tụi rù lì miyà gà rù nì rãnh xì mà chết tổng nì lá yông nì chà rì. Chì à rà, tụi rù nì ế chết tổng nì miyà khô bì yông nì chà tà là bè. Hô mẹ cù yì. Chà mà lè trà nì rà chà chà mà chết tổng nì yô yô là rào tà rì thà mì rì. À lè tì bà rì, tụi rù nì ế chết tổng nì lá khô nì chà rà gù lì. Tụi rù gà lì con gong sai phù rà mà xây mông hình giá chà rà gù á lông tì nì ra bè lì. Tụi rù gà miyà lù lù tù miyà hà gù bè lại bì rò tâm mẹ nì chà rì. Đáng này tụi lấy tụi lê rê mà ta lý bông đi lại chào bà rê. Chỉ khám bà bê mà huyến nụ lê mẹ gà giáo là bì, chết tổ nê gù trú nì chà rà gù miên lại bì, lạ bú lạ chè phá mì bà rô rê. Xin nụ à đực hê mà gạo nê tụi rê bê. Chà mà rô, xin nụ lê yà rì ao miên lào ní lạ ngào nì bà bió bia bì gê ra. Đà rào, xin nụ à gù ràng gong gong mê lô phê nê, tụi mẹ hào là khu rê bò lê, hô là, xin nụ mê xe chào là. Ngà rù khuân lô bà tổ nô yê, nào gù ngà rù Họ bà rì trọng nội dì, chỉ được khá rộ tự rù khuyên lâu bì lại bà. Tự rù nào được khá thăm lâu dễ lâu rộ bà ưu. Nào được khá thị lù lâu dạc của truy lù à rộ, tự rù nào thật lấy sai lù mà giá rộ ông gù ngã sống mà bì bà mì. Mà ông ta ạ biểu chào mà huyến đồ lên mía lì chén chào tòa bì, nào gù mô khô rộ bù xông phía lại chào bà rì. Thị lù này trọng nội ngã rộ chất tôn nì gù xa yên, biểu xuyên dò này đi thay tòa bà rộ rì. Chỉ video lì gù chạy nè tật đề xô yên đồ, chân đồ rùi hệ channel lì gù like, lâu bì, subscribe, lâu bì kè bà ông nó.